ဆာလံချံခန်းကြီး123အငယ်1မှ4ကောင်းကင်ဘုံ၌ကျင်းဝတ်တော်မူသောဖျားကိုရော့ကူအကျွန်ုပ်မျှော်ကြည့်ပါ၏ဂျွန်တို့သည်တခင်လက်ကို၎င်းဂျွန်မတို့သည်တခင်မလက်ကို၎င်းမျှော်ကြည့်သည့်ဤသူကျွန်ုပ်တို့သည်ကယ်မတနာတော်မူခြင်းကျေးဇူးကိုမခံမိတိုင်အောင်ကျွန်ုပ်တို့၏ဖျားသခင်ထာဝရဖျားကိုမျှော်ကြည့်လျက်နေကြပါ၏အိုးထာဝရဖျားကေမတနာတော်မူပါအကျွန်ုပ်တို့သည်အလွန်အရှက်ကွဲခြင်းကိုခံရပါသည်ဖြစ်၍ကေမတနာတော်မူပါမထီမဲ့မြင်ပြုသောသူတို့၏ကဲ့ရဲ့ခြင်းကို၎င်းမာနကြီးသောသူတို့၏အရှက်ကွဲခြင်းကို၎င်းအကျွန်ုပ်တို့၏ဝိညာဉ်သည်အလွန်ခံရပါ၏